아, 새로 호화 왜 세자는 그럼 오케이 새로 더우 미리지 새는 이만 해 맞아 더 오케이 새로 디코와 로제 그럼 세자 그럼 아 디코니 새로와 나 반자 마 카테고리 로마 디 도움이 시리 배티 베시 오가 베시 디1 시리잖아 디2 디2 디코네 아나고 쳐다 가고 디1 D1 နဲ့ D2 နဲ့ဘာကွာလဲဒီမှာဘာကွာမလဲသူတော့ကွာမယ်ဒါဆိုဆီရတော့တခုကြည့်တယ် main door ကြီးကဒီမှာဘယ်နှစ်ပေလောက်ထားလိမ့်ရှိတယ်အဝင်ကိုပြောတာအဝင်နဲ့ height နဲ့အေး3 ပေခုနှစ်ပေနော်အဓိက main door ကဘာလို့ main door ကကျကျ3ပေလိုရလဲဆိုလို့ရှိရင်ပစ္စည်းတွေထည့်တဲ့ခါကျအဆင်ပြေအောင်လို့ Nabi kue ro chau chau kue ro chau chau na ta ku bong jina aja ma sero ku di ma oke ta zoi di ka ma me oke to le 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 be di ma le ba be le to u ra yu cha la na to to ja ro sero ri ya oke single flash be wo ta tu de fo a dai man le do sero wa lo lo sa ma lo lo ba u oke to u be ko na be so ro sa ne to ni 36 na sa ne ko na li 44 o di ka ma yu ya ma ta me do do ba le နော်ဒါလေးကလစ်နေတယ်မမထဲမှာလေဒီမှာထဲမှာနော်ဒါအောက်ထက်ကြီးနော်အဲ့မှာဒီ mouse လေးနေမှာလွယ်ဆိုပြီးတယ်ဒီဘက် mouse ကိုယူတောင်းရလဲဒီလိုလဲတောင်းလို့ရဟုတ်တယ်နော်ဒါကြောင့်မလို့ကို့ပေါ်မူတည်တယ်ဒီမှာအပြေကိုဖွင့်မလားအထဲကိုဖွင့်မလားအပြေကိုဖွင့်ကြည့်ဒီမှာကလစ်နေအထဲဖွင့်ကြည့်ဒီလိုနော်ဒါပုံရဆိုရင်တော့ဒီကောင်ပါလေအထဲကိုဖွင့်တယ်နော်ဒါဆိုရင်ဒီမှာတောင်းအဲ့ဒီမှာပြဿနာတကယ်ရောဂါဒီလိုဖြစ်နေရပြဿနာမရှိဘူးဒီမှာရဲတာကလစ်နေလိုက်တယ်ပြီးလို့ရှိလို့ရှိရင်လည်းဆရာတို့တွေကဒီမှာကျန် flip နော်ကလစ်ကလစ်နေလို့ရဒီကောင်ကလစ်နေလို့ရှိရင်ဘုဘကိုခေါ်တာရရနော်မေတော့မဟုတ်ရမေတော့ခေါ်ဆောင်လို့ဒီကောင်လေးက flip နော်ညီမနော်နောက်တကယ်လို့ကိုကမှားပြီးအထဲဆိုလို့ရှိရင်အပြင်လို့ချင်တာရရနော်ညီမအပြင်ဟုတ်နော်ဒါနော်အဲ့ဒီမှာနော်တကယ်လို့ဟိုမှာ modify လုပ်ပြီးတော့ select ပြန်လုပ်လို့ရတယ်ပြန်လာမရှိဘူး okay အဲ့ဒါအထဲထားတယ်နော်ဟုတ်ပြီနော် okay သူ့အောင်လို့ဟိုမှာလုပ်ပြီဒီကောင်အဲ့ဒီကောင်အောက်ထက်က okay အောက်ထက်ကဆရုပ်ပြဿနာရှိပါဒီကောင်မပြောပါချင်းဟုတ်တယ်လေအောက်ထက်ကနေအပြင်ထွက်မဲ့ဟာဒီဒီတကားကဝင်လို့ကဟုတ်တယ်ဝင်လို့အရင်ဒီကောင်မပြောပါစင်တာကြဆောင်လို့ဟောဒါဆိုဒီကောင်ကြီးကိုမလုပ်ဘူးဘယ်ရှိအဲဟုတ်တယ်နော်ဒါဆရုပ်ကီးဘုတ်နဲ့လည်းရှိလို့ရတယ်နော်ဒါကီးဘုတ် left arrow လေးရတယ်နော် left အဲ့လားလေးနဲ့ပို့ပြီးတော့နော်ဒါတော့အနည်းစိတ်တော့ okay ပြီးတော့မှဆရုပ်တော့ပါလေဒေါ်ထဲမှာ okay ဒါအောက်တက်ဆိုတော့ညီမရှင်းလင်းဟိုအပြေကိုထုတ်လိုက်တာကောင်းပါတော့အထဲထည့်နေရာပို့နေမှာရအထဲထည့်မယ်ဆိုရင်ဒီဘက်ဒီတကားရွက်ကိုဘာလို့မလဲဒီဘက်မှာထားဟုတ်တယ်ဘူးအပြေထုတ်မယ်ဆိုတဲ့ရလေဟုတ်တယ်နော်ဒါအောက်တက်ဆိုတော့ပြတာမရှိနော်အောက်ထက်ကအောက်ထက်ကိုဆက်တော့အပြေထုတ်လေရနော်အပြေထုတ်လိုက်တော့လေဟောလူလူကြည့်တော့ဒါကိုပုံမတည်နော်နောက်တချို့ဆိုရင်အပြေထုတ်နော်ပြီးတော့ပြန်ပိတ်နော်ဒါမှအထဲထည့်နေဆိုရင်လည်းအထဲထည့်နော်ဒါဒီကော flip နော်အနည်းအဖြင့် flip ဆိုတာဟိုဘက်တကယ်နော်မေတာကောက်လို့ပြောမှာနော် okay ဟာရယ်ကဲရေချိုးရဲ့အိမ်နာသာနော်အရာလေဟာဒါဆိုဒီမှာ2ပေ6 2ပေ6ဆိုတော့ဟိုဟာဘယ်လောက်လဲအာ2ပေခွဲက24ရဲ့6ကဲဆိုရင်30ဟုတ်တယ်လေနော်30နဲ့6ပေခွဲက26 92โอเค70ပဲထားရပါတော့เนาะဆရာတို့เนาะ6ပဲထားဆိုဒါဆိုအတော်ပဲလေเนาะ9ပဲမပြီးတော့လေโอเค30 70ရတယ်โอเคထဲအထက်မှာဘိုရန်ဆိုတဲ့အခါကျတော့ညီမအဲ့ကောင်ဒီဘယ်မှာထဲအောင်အပြင်မှာထားမှာအထက်မှာထဲမှာရအောင်လားဘိုရန်ရတော့တည်ပါဦးဒီမှာချေလို့ဖြစ်အဲ့ရတယ်နော်အရင်ကျဲနေလို့ရှိရင်တော့ဒီကောင်ဘိုးတိုင်းဆိုလို့ရှိရင်အပြည့်ထုံးနော်။နောက်ရေချိုးကအင်နာကြတော့အပေါ့ sorry ရေကန်ကြတော့အထဲကိုထည့်လို့ရှိတာစိုက်လို့ထည့်ပါနော်ပြတ်တာမရှိပါနဲ့။နောက်ကုဘုံမူတည်ချင်နော်ဟုတ်လားနော်။ဒီမှာလည်းဇေရိုတန်နော်အထဲအပြည့်ဒီအပြည့်တော့နော်အမှန်တကယ်ဟိုဘက်ကူသွားကောင်းလားနော်။ကြာဘာလို့ဆိုတော့ဟိုဘက်နိုင်ငံကလွတ်နေလေနော် okay အဲ့ဒါလေးပဲ။နော်ဆက်တခုတခါလေးပြပါစေဒီကောင်နေအားလုံးဒီတိပိကမောဒါတွေမဖြစ်နိုင်ဘူး
typical flow မှာလည်းကြည့်နော်ဝင်လို့တွေတူတယ်ဟုတ်တယ်လေအောက်အနာ ground ရဲ့ဟာနဲ့ typical နဲ့အတူတူပဲလေဟုတ်တယ် first flow second flow third flow fourth flow တွေအားလုံးက slide node တွေမှာတူရတယ်ကြည့်ဒီကောင်လည်းဒီကျိုးကအင်နာလည်းတူတယ်ဟုတ်တယ်နော်ဒီအခန်းလည်းတူတယ်ဒါပေမဲ့ဒီတစ်ခုပဲမတူဘူးဟုတ်တယ်အဲ့ဒါဆယ်ရောနောက်တစ်ခါဒီကောင်လည်းမတူတာနော်ဒီနှစ်ခုပဲမတူတာမတူလို့ဆိုဆယ်ရောအခုပါဆိုခုနောက်လည်းပဲ copy ပို့လို့ရတယ် window တွေတပေါ်โอเคအခုဆရာ copy ပို့တစ်ခါပဲပြောင်းပါဦးနော်ဒါ background level ကိုလုပ်ပြီးတော့အခုအရင်ဝင်လို့ဆရာက window တွေပဲကိုယ်ဝင် select လုပ်လိုက် filter နဲ့ဟုတ်လားနော် check နဲ့ပါပဲယူမယ် window โอเคပြန်နော် first flow မှာဒီကောင်မတူဘူးလေမတူဘူးဆိုတဲ့ကောင်ဘာလို့လဲ shift နဲ့ဒီ select လုပ်လိုက်ဟုတ်လားပြီးပါ comment ပြင်မလဲဟော sorry seven okay ဟုတ်လားနော် filter မှာ generate ဆုံးချက်ခက်နေဆို check နဲ့လုပ်ကိုလိုချင်တာဘာလဲ window okay နော်ဆရာတို့ဒီမှာဘာလို့ဒီကောင်မလုပ်ဘူးသူက shift နဲ့ဒီ select မတူလို့လေနော်ဒါအခု window ကိစ္စပဲစဉ်းစားနော် copy comment ပေးမယ်ပေးလို့ရပြီ okay level တွေတက်မယ် align to selected level first flow ပါမယ်ပါပါမယ် second third fourth နေခုနလေး fit ပါပါမယ်ပါတော့ဗောနော် group လို့ပါမယ် fit ပါမယ်ပေါ်ပေါ်ပါဒါပဲဒီမှာ okay ပြလိုက်တာလည်းဒီမှာဟောရင်နော်ကျော်ပါလားဟုတ်ပါတော့ဟုတ်ပါတော်လိုက်တာဟိုကဖြစ်သွားတယ်ဟာဟောကျန်တဲ့ဟာပြုတ်သွားတယ်ဟာပြုတ်သွားဆိုတော့ fit ပဲဟုတ်တော့အဲ့ဒီရမယ်နော်ဟုတ်ပြီအဲ့တော့ဆက်တော့ပြန်ရေးမယ်ဘာလို့လဲဆိုလို့ရှိရင်ဆက်လက်နော်ဟောဒါတော့အရင်လွယ်ပါတော့နော်ဒါ filter မှာလည်းအရင်လွယ်ပါပြီ window ကိုသွားမယ်ဒါပြဒီကောင်မပါဘူးနော်ရာသတိထားမယ်ရှစ်လေးနဲ့နော်ဒီစလက် copy ဟုတ်နော် align fit ကဘာယူပါလဲနော် first နော် second third fourth ဟုတ်နော် fit ကခုနကဘယ်လိုပြောပါလဲနော် okay ဆရာတော့ okay ပြလိုက်တယ်နော်ဒီလိုတက်သွားပြီအရာကိုလွယ်အောင်လုပ်ပေးထားပါနော်အမေရိကန်ဆိုရင်ဆရာတို့ကလေဒီအင်တလုံးစောက်တာလေသူရဲ့ big in လဲဆိုအရန်မြန်တယ်ဒါပေမဲ့ family ဆရာတို့ create လုပ်တဲ့ခါမှာအရန်ကိုပို့ကောင်းဖို့လို့အဲလောက်တယ် okay ဒါကဆရာတို့တကားပဲရှိသေးတယ်ဘာမှလုပ်မလဲ oh sorry window ပဲရှိသေးတယ်ဘာမှလုပ်မလဲတကားမှလုပ်မလား okay တကားလည်းလုပ်တကားလည်းထူနေလောက်အောင်ပဲနော်တကားဒီဆရာတို့ဟာโอเคဒီနေရာလေးပဲစိတ်ဝင်စားမှာဟုတ်တယ်နော်โอเคဆက်လက်လုပ်လိုက်မယ် filter check နဲ့တော့ဒါပေမဲ့ ground မှာဆရာတို့ဒီကောင်မပါဘူးနော်ဆိုတော့ shift နဲ့ဒီကောင်ဖြိုးလိုက်နော်ပြီးလို့ရှိရင် copy လွယ်ပါပြီဆရာတို့ကဗာလဲ align to select ဟုတ်နော်အားဒါတော့ဘက်ဒီ first ပါမယ် second third fourth fifth ဒီကောင်ပါနော်ရပြီโอเคပြလိုက်ရဟုတ်တယ်ဘာလို့လဲဆိုတော့ဒီကားတွေကအဲဒီကောင်လေးတွေမြင်ရဖို့တကားတွေကြတော့ဆက်လို့မြင်ရဖို့ကတော့ဆက်လက်လုပ်လိုက်လို့ဆိုအထက်မှာနော်အဲဒီနော်ဆက်လို့ဆက်လို့နော်ဖယားဖရိတ်နဲ့ကြည့်ရအောင်ဆူချက်တော့ခတ်သွားလိမ့်မယ်။နောက်ဆုံးပါဟုတ်တယ်။နော်โอเคလားလက်ခံရစီရင်။ဟိုဟိတနဲ့ကြည့်ရအောင်ခေတ္တနဲ့။နော်ထဲလိုက်ထား။နော်ထဲထားရမယ်။ဒါလည်းညီမ typical မှာ typical flow မှာ for emergency ထွက်တဲ့ဥစ္စာပေါ်တယ်။အဲ့တော့ first floor ကနေဆရာတို့ဒီတကားကိုလုပ်မယ်ပြီးလို့ရှိရင်ခုနလိုမျိုးပဲဟုတ်တယ်နော်ဒါဒီကောင်အပေါက်လွယ်လေးဟုတ်တယ်နော်ဆရာတို့ဒီမှာနောက်ပါကြလို့ရှိရင် emergency နော် emergency မှာဆရာတို့ပါပြီဒီမှာတကားထဲမှာရှိတယ်ဟုတ်တယ်နော်အဲ့တော့ first floor မှာပဲဒီမှာထည့်မယ်
နော်အာဆယ်ရိုဒီနော်အိုကေစီရယ်ဒီမှာလူတွေဟုတ်လားဒီမှာ emergency တကားတော့ဘူးအာဒီမှာလူတွေအာဆိုဆယ်ရိုဘာကိုစိတ်ဝင်စားမလဲ first floor စိတ်ဝင်စားဒီမှာထဲမှာနော်ဘာမျိုးစားမလဲဒီကောင်ပဲအခုဆရာအခုစပြီးနောက်တစ်မျိုးပြပြမယ်ဒီထဲကိုโอเคဆရာတို့ဒီမှာကြည့်နော်ဒီကောင်ဆရာကဒေါဆိုပြီးတော့ဒီကောင်ရေးလိုက်လို့ရှိရင်ရေးရမှာဒီမှာအခုဆရာတို့နောက်တစ်ခုဒီကောင်အတိုင်းပဲလိုချင်လို့ဒီပုံမှာ right click နဲ့နော်အားရှိလဲ create similar ဆို RD2 ဒီနေ့ကပဲဒီပုံစံကိုလဲတဲ့ပုံမှာဟုတ်တယ်နော်ဒီကောင်ရေးလိုက်မယ် click နဲ့လည်းမယ်ပြလို့ရှိရင်ဒါဆိုရင်မှာတက်လာပေါ်လာနော်အဲအားကြီးဒါလေးဒါလေးကောင်းတယ်တခုလေဆရာတို့ဟိုဘက်ကို emergency ဆိုတော့အပြင်ဘက်ထုတ်မှလားသူဘာထုတ်တာလဲအထဲအရာအထဲဖွင့်လိုက်ရနော်ဒါမှမဟုတ်အမှန်တကယ်ဒီဘက်ကိုဖွင့်အောင်ဆိုဟိုဘက်ဖွင့်အောင်ခရေပေါက်တယ်ဒီဘက်ကနော်ပတ်ဆယ်တော့ okay ဒီမှာပဲထားလိုက်မယ်အေးဒီရဲ့ဒီနော် okay ချိန်နေတယ်ဒီကောင်လည်းပါပေါ်လို့နော် select copy ဒီအဆောင်နဲ့ဒီကောင်ကြတော့ second floor ဆီ first floor လို့တော့နော် second ရဲ့ type ကို floor ရဲ့ kick first floor လို့တော့နော် okay ဆရာတို့ဒီကြည့်နေတာအားရတယ်ဒါက emergency တဲ့အဲဘောဒါဆိုဆရာတို့တွေ့ရတယ်တွေ့နေရုံပေါ်တယ်နော်အဲဘာကြောင့်တွေ့နေလဲအရင်ကဘယ်လိုလဲဆရာခြားတယ်မှာ how to make a custom window တွေဒေါ်တွေလုပ်ဖို့ပြောပါမယ်နော် okay နော်ဟုတ်ကြပါလားဟုတ်